เอ้ตักไล่ตาเนาะมุนาดิมุนาดิซาลิโอตุ่ยเนี่ยดูเนาะมุนาดิซาลิโอตุ่ยเนี่ยอ่ะดูจัจจนันดาอมีเด้อัตตจีวิเมเด้อนุปัญญาไม่โอดีอูสุดะเจ้าเนี่ยพี่นี่ไม่อยู่ขอพี่ย้ายตาบาเด้อตุตุมาลีเนี่ยพี่นี่ด้วยเมเด้ออมีเนี่ยตาเนี่ยด้วยเมเด้อจัจจนันดาอะหลุเปียวเปียวอมีโปงเปียงขึ้นไล่เมเด้ออมีอ่ะยูยูแว่ลาล่ะปอเนาะบ่ฮู้พูเด้ออมีโอดีหลุปงดีหลุปงตาอ่ะหลุไปมาซะอมีเอลีลูกปองเปียงทอดแล้วพี่ตักก็อมีงงมูเปียงนี่จี้อ่ะล่ะบ่ลูกโอเคมิงลาบามิงลาบาဟောဒါကျွန်းနန္ဒာလိုပဲလေဒီတုန်းကဘာလို့လုပ်ဒီခိုင်ဒီပါရှာနေရှင်ကတော့ तू อ่ะชูตงเตยဆိုတကားလေးပါခေါ်ရိုက်တယ်လိုပဲတရှင်းလေးပဲလေအဲ့တုန်းကတော့ဒီ तू ဒူမာလေးနဲ့ပဲชูตงเตยဆိုတကားလေးအဲ့တုန်းကအဖေကမိကမဟုတ်အဲ့တခါရဲ့ပူတယ်အခုတခါကျ तू อ่ะသူ့စိတ်ကစမ်းသစ်တည်ထွင်ပြီးတော့အခုဒါလေးများဆိုတဲ့တရှင်းလေးကိုအဲ့ဒီ तू မာလေးနဲ့ဘေးကြီးနဲ့တတွဲကျွန်းနန္ဒာနဲ့မင်းနဲ့တွဲနောက်ပြီးတော့ဂျာကလာဂျာတွဲလေးရဲ့တွဲပုံတွဲဒါလေးများဒါလေးများနဲ့အဲ့ဒီလိုတချင်းလေးရိုက်တာပေါ့ပေါ့ပါပါလေးပါပဲဒါလေးလုပ်ပြီခိုးတော့ကနာမည်ကြီးတဲ့ဒီအချင်းပေါက်ခဲ့တယ်တကယ်ဥစားပြင်းနေထုံးလို့ခန့်ကင်းလို့ဆိုခဲ့တာလေအင်းပေးတတ်တဲ့ပါဇာရှင်ရတဲ့ရင်းနှီးထီဆွဲနေတော့မှာပဲဒါပေမဲ့အချို့ကျတာလည်းမေ့နေပြီပေါ့တချို့တွေကလည်းအယံဝန္ဒနာပါတဲ့လူတွေကစွဲနေတာပေါ့ဒါလေးများဆိုရင်ဒါလေးများဆိုလို့ရှိရင်အခုလူငယ်တွေကတော့လူလက်တရားသိတာပေါ့နော်အဲ့ဒါလေးကိုပြန်ပြီးတော့ဟိုပေါ်ထုတ်တာပေါ့ပေါ်ထုတ်တာပေါ့ကျောကျန်နန္ဒကတော့သူဘာမှမဖြစ်ခင်နုပညာကို YouTube ပြီးတော့ဟာအရင်စူးစမ်းနေတဲ့အချိန်ကြီးကသိခဲ့တာပါဒါပေမဲ့ဒီတိုင်းမှလည်းသူအများမျိုးခက်ခဲပြီးဝေဖန်ခြင်းတွေခံရပြီးအခုလိုဒီနေရာလေးကိုရောက်လာတာပေါ့နော်ဒီနေရာလေးကိုရောက်လာပြီးတော့လည်းသူအမတမတ်စူးစမ်းတဲ့ခလေးပါအဲ့ဝစိတ်ကောင်းလေးလည်းရှိတယ်။ဘိုးတော်ကတော့ဝါသနာပါပြီးယူနေတာပေါ့။အခုကျတော့တကယ်ကိုအာအနုပညာရဲ့အတိတ်နဲ့အတွေ့အကြုံအားလုံးကိုလေ့လာပြီးတော့အဲငွေကြီးနဲ့အမေနဲ့ကိုရိုက်ချင်တယ်တဲ့။ဘယ်ဟာရိုက်မှလဲတာလို့ဆိုတော့ဒါလေးများလေးတဲ့ဟာလားဒါလေးများဒါလေးများရတယ်ရတယ်လို့အမေကအဲ့လိုပြော။ပြောတာဒီကောင်းတယ်လို့ဥမိုးကြီးပိုင်ကောင်းတာပေါ့လို့ဥမိုးကြီးနဲ့အမေနဲ့ကအင်းကြီးချင်းမှအရန်ပောက်ခဲ့တယ်လေလို့ငယ်ကျွမ်းဆိုရင်ချစ်တယ်လေလို့ကြီးလာတယ်မှာဟိုဘက်အိမ်ဒီဘက်အိမ်ကြည့်ပေါ့ယင်ထဲမှာဖတ်တဖတ်တည်းဖြစ်နေတယ်ဟာလေလို့ပြေသက်ကအိမ်မှာအရန်ချစ်ကြတာလို့အဲ့ဒီကမတွေ့ခဲ့တာလေဒေါ်စိန်တုံးနေဥညာစီဥညာဥညာစီအင်းအင်းကြီးချင်းထားလေအင်းကြီးချင်းတော်ပောက်ခဲ့ပါတယ်ဘယ်နှစ်လောက်ကြာသွားပြီလဲအင်းကြီးချင်းကအင်းကြီးချင်းကြာမယ်ဆို5နှစ်လောက်ကြာသွားပြီဘယ်ကမလဲဟုတ်ပြီဖြစ်တော့ငါနဲ့အဖြစ်ကိုနှစ်လောက်တောင်ရှိမယ်10နှစ်10နှစ်ကျော်လောက်ရှိမယ်ဟုတ်တယ်ဟုတ်တယ်အဲဘာလို့လဲအမေအဲဆယ်နှစ်ကျော်ဆယ်နှစ်ကျော်တော်တော်ကြာခဲ့ပြီပေါ့အဲအဲ့ဒီရတယ်ရိုက်ပြီးတည်းကတခါမှမဆုံဘူးမဆုံဘူးအခုဒီတခါပဲဆုံရတယ်ဟုတ်လားပြန်ဆုံရဦးမိုးကြီးနဲ့အတွေ့အခုလိုပြန်ဆုံရတာဝင်တာပါလေကျွန်တော်လည်းဝင်တာပါလေအေးလှောက်လိုက်တာနော်မွန်နာဒီမွန်နာဒီစားလေးကိုတွေ့နေတယ်နော်မွန်နာဒီစားလေးကိုတွေ့နေရတယ်လို့ကျွန်တော်နန္ဒအမီးတဲ့အတက်ကြီးပြင်မဲ့တဲ့အနုပညာမအိုသေးဘူးဆိုတဲ့အကြောင်းတဲ့အဖေကြီးနဲ့မေယူခေါ်ပြီးရိုက်တာပါတဲ့တူတူမာလီနဲ့အဖေကြီးနဲ့တွေ့မဲ့တဲ့အမေနဲ့ဗားနဲ့တွေ့မဲ့တဲ့ကျောင်းနန္ဒအဲ့လိုပြောတယ်ပြောအမေကိုပုံပြောင်းပြစ်လိုက်မဲ့တဲ့အမေကရိုးရိုးပဲလာတာပေါ့နော်မဟုတ်ဘူးတဲ့အမေကိုဒီလိုပုံဒီလိုပုံသားအားလုပ်ပြီးမှသာအမေအေးလေးလို့ပုံပြောင်းသွားတာလည်းပြည့်တက်ကအမေကိုငယ်မူပြန်ကြည့်ရတာပေါ့လို့တွေ့ကြုံနေများသွားတော့ရင်းချက်လာတာပေါ့နော်အနုပညာရဲ့သဘောကလည်းအဲ့ဒီလိုပါပဲအလို့တွေ့ကြုံများတာရင်ပြီးတော့နောက်တစ်ခါတက်တန်းလေးရလာတာ ਨੇ ဘာလို့ခေါ်မလဲဟိုပြောရရင်တော့တဘာပေါ့နော်တဘာလေးရလာပြီးတော့တို့ရေခရင်တွတ်တက်လာတာပေါ့အဲ့လိုအော် तू ကဘဝတွေလည်းစုံလာပြီလေတခါတည်းလေကလေးကိုအမျိုးမျိုးတက်လာပြီဆိုတော့မကောင်းဘူးကောင်းတယ်ဆိုတော့ဝင်မှန်တက်တယ်နောက်တစ်ခုကအနုပညာရဲ့တန်ဖိုးကိုလည်းနားလေပြည်သူကဘလို့ပြုံးရင်ဘလို့ချစ်တယ်ဆိုတော့အတိတ်တရားလေးလည်းရတယ်အဲကြောင့်မလို့ပြည်သူချစ်တဲ့ပြည်အနုပညာရှင်ဖြစ်အောင်တူတူမလေးကိုလည်းပြည်သက်ကအတိမတ်ပြုအောင်ချစ်ခင်အောင်ဆိုပြီးသူကအမှုပြညာကိုကြိုးစားနေတဲ့လူပါသူတင်တော့လည်းသိပါလေဒီကလေးမလေးကိုတော်တော်ကြည့်ကျွန်တော်ကတခါသူနဲ့တွေ့ရခဲ့ဘူးပဲကျွန်တော်အဲ့လောက်သူမနာနေပြီ
่จนပြောလိုက်တယ်ဟိုကျွန်တော်မီးတွေလေဟုတ်ကဲ့မီးတွေရဲ့မီးတွေဆိုရင်သူလည်းအသက်20ကျော်ကြီးပေါ့အဲကျွန်တော်ကခေါ်ထားတယ်ကျွန်တော်ကတော့ရိုက်မယ် तू ကတော့စဉ်းစားဝင်နေတဲ့တွေဘေးရတော့ခေါ်နာ तू तू မလေးနဲ့တွေလို့အဲ့လိုတွေ့မယ်ဆိုတော့ तू ဒီမလေးဆို तू ကတိတယ်ဟုတ်ကျွန်တော်တိနေပါလေအိန္ဒအိန္ဒအနန္ဒအိန္ဒအနန္ဒအဲ့ဒါတိတယ် तू ရဲ့တိတယ်တိတယ်တဲ့ဟုတ်တယ်တဲ့အေးတက်တရားတော်တော်တည်နေပါပြီ။ဒါပေမဲ့တိုးလိုက်တယ်နဲ့တည်တယ်။အားပေးပါ၊ချစ်ပေးပါ။ဘာမှလည်းအဲ့ဒီကောင်ရဲ့တုန်းကတော့သူနဲ့ကိုယ်နဲ့တိတ်မဆုံးပါဘူးလေ။အခုဒီမှာကြာတော့သူနဲ့ကိုယ်နဲ့အများကြီးတွဲကားခဲ့ရတယ်။အမင်းကတော့ကိုဗစ်ဖြစ်တဲ့အတော်ပြောင်းပြီးသဘောရောက်နေတာ။တောင်ကြီးမှသွားနေတယ်ဆိုတော့အမှုပြင်ဟတ်ကွာနေတယ်လေ။အခုမှပြန်ရောက်လာတာဆိုတော့မီးတွေမီးတွေကတည်တယ်။အဲအမေရဲ့မီးတွေကသူတို့တွေ Facebook သုံးနေပါဆိုတော့မီးတွေကတည်တယ်။အဲ့ကောင်ကလေးကကြိုးစားတယ်အမေတဲ့မစ်မလေးတော်တယ်တဲ့သူလည်းသူဆောင်းနိုင်တယ်တဲ့ဖွားတယ်ဟာလာလို့အင်းငါတခါမှမမြင်ဘူးဒီနေ့မှတွေ့မှာလို့သူကပြောင်းပြီးတော့ဘယ်သွားနေတောင်ကြီးတောင်ကြီးမှနေတာဟုတ်လားဩအဲကားရဲ့တော့မှသားကြီးပဲလန့်နေတာနော်တောင်ကြီးသူကိုရကားရဲ့တော့မှဟမ်ပြန်လာတာသူအပြေပန်းဖျားမာလူတောင်ကြီးသူမှငါရအောင်ယူရအောင်ယူရအောင်ယူဟေးရအောင်ယူဟာဒါတည်းအဲ့ဒီမှလေငငယ်တုန်းကတအားပြီးချစ်ခဲ့ကြပြီးတော့အကြောင်းမျိုးနဲ့ကွဲသွားတယ်ကွဲသွားပြီးသားသမီးတွေနဲ့မိန်းကလေးနဲ့ဖြစ်နေပြီးအဲ့ဒီအချိန်ကျမှအိမ်ချင်းနှလုံးလာပြီးအိမ်ချင်းဒီဖြစ်နေဆိုအဲ့ဒီအိမ်ချင်းနေချင်းကိုကိုနဲ့သူ့ကြောင့်သူ့ကလေးတွေကမသိဘူးကိုကလေးတွေလည်းမသိကြဘူးဒါပေမဲ့ဟိုကလေးတွေအိမ်မက်ဒီပဲအိမ်ကမတည့်ကြဘူးကလေးရင်းကကလေးရင်းမတည့်ကြဆိုတော့တယောက်မတည့်ကြဘူးဒါပေမဲ့ဟိုအိမ်မှာရှိတဲ့ဟိုသူ့တမက်ဟိုဝက်မာဝက်မာနဲ့ဝမဝမကိုဘကကိုတမဲအိုးဟိုဘကကျော်ထူးနေရသူကနှစ်ယောက်တောက်သူတောက်ပဲဒီအိမ်မှာသာအိမ်ရင်းသာမတည့်တာအပြင်ထွက်တာနှစ်ယောက်ကတောက်ဖို့တောက်ဖက်ဆိုတော့အဲဒီကိစ္စပြဿနာအလုံးကိုသူကတိပြီးတော့ဒီကနေ့လူကြီးချင်းကဟန်ဆောင်နေရကွဲကွဲမှချိန်ချင်းတွေ့နေသူအိမ်နဲ့ခြေလက်လဲပြီးတော့ပိုးရင်းကွဲနေအဲ့လိုပြတ်တော့မရတယ်ကြီးမှပြန်တွေ့ပဲကိုရင်းမောင်ကလေးလေးချောင်းလိုက်ဒီကနေ့ signal လေးပြန်လိုက်အဲကလေးကလာတယ်ပြန်တော့ခေါ်လိုက်လာတဲ့အချိန်မှာကလေးလေးလည်းမြော်ကိုကရန်နေလို့သူ့ကိုပူလီတော့ဟိုမဟုတ်တလို့ပေါ့အဲ့ဒါမဟုတ်ဘူးလည်းမဟုတ်ဘူးပေါ့အဲ့လိုအဲသူကလည်းကြောက်ပြီးဟိုပုံးဒီပုံးအဲ့ဒါလည်းဝင်ပုံးလိုက်ခေါင်းနေတို့ကြောက်ပြောင်းလိုက်ပြေးနေရအဲ့ဒါမျိုးတွေရည်စရာလေးတွေပါပဲအဲဟာတာဟောမှလည်းအဲ့ဒါတွေရိုက်တာအဲ့ချိန်မှာတော့နေရမိရခက်ဆက်သွင်းပေါ့သူ့ရဲ့မိရတော့ဟိုစားပချိုင်လေးနဲ့လीเออป่วนป่วนป่วนอ่ะตะมี้ลิป่วนอ่ะตะมี้เออมี้อ่ะโหอ่ะโหอ่ะมี้อ่ะจอกจ้าเลยอ่ะโหก้องเม็ดสันก้องเม็ดสันก้องเม็ดสันเนี่ยโหก็ก้องเม็ดสันมี้ก้องเม็ดสันมี้เดี๋ยวคิดซะตัวป่วนอ่ะตะมี้โหโหนี่น่ะเวมาตะแม่จอกทุอ่ะตะแม่เอ๊ะไข่อ่ะตะมี้เออกูเอ๊ะไข่มี้มาเลยสิมี้ดีเลยสิแต่คลีๆเตๆเลยซะไอ้ดิซะลูชั่นเนาะตาเว้ยดิคู่สุดลูบิวขึ้นนี่บาบิดูก็ไม่ดีเออตาลีนามเลยไม่หนีบาได้ตลอดแล้วตลอดไปคลีอ่ะอะคือก็จี้หนีไปดูแลหุ้นเส้นล่ะหุ้นเส้นน่ะหมูเนาะให้อยู่เพิ่มหมูเนาะหมูหมูให้อยู่หมูไอ้คลีเนี่ยตลอดตัดတယ်เออะอะคือก็ลูอยู่ขึ้นหนีไปอะคือโหลเปลี่ยนตื้อတော့แล้ววินตาบาได้อุโมดิแล้วอัตชีจ้ํามาบาสิโอเคจนมาแล้วอัตชีจ้ํามาบาสิเนาะเออเออคืออัตชีได้เฉยมาอนุปัญญามาเปลี่ยนส่งญินมาได้ดิရှင်โอเคครับเปีย